อารมณ์เป็นไงบ้างทีนี้อาซ่าจะเราเปลี่ยวอสีเราไม่ใช่อยู่เลยบางอย่างตะลิงกันนี่สรเนาะนับผ่าตะลิงลานี่เราเอาเสียมาสรซอซอเอ็งบ่รู้เว้ยだแม้อี้จี้แหละเนาะโพสต์ทุกคู่ก็เราโลจีเซ็ตออนไลน์ส่งดอกอพ่อยาหนีไปแล้วตีท้าล่ะตุ้ยเลยเออไอ้มาตีท้าได้อัจฉะเนี่ยปัดเสร็จโลเราอนิเนี่ยดิดอลลาร์ไอ้ตัดนี่ด้วยอี้จี้เลยสรเนาะตะลิงของเราไปล่ะအရေးကြီးတာပါလဲဆိုတော့ခင်ဗျားတို့ဒေါ်လာအိမ်မှာကနော်ဒီဖုန်းတွေသုံးတာဖုန်းတွေကိုသုံးလို့မရဘူးဖုန်းသုံးရင်သုံးတဲ့နေရာကိုလိုက်ပြီးတော့နော်ဘယ်နေရာရှိတယ်ဆိုတာကိုရှာလို့ရတယ်ရှာပြီးတော့အဲ့မှာလာပြီးလေးများလာပြီးဘုံကျဲမှာဒါမှမဟုတ်လဲဒီ KIA တို့ဟိုတယ်နေရာလဲကျွန်တော်တို့နော်အစည်းအဝေးကိုကော်တူးလေးတက်တော်ကနေပြီးတော့တချို့လာပြီးတော့တက်ကြတယ်သူတို့ဖုံးသုံးလို့မရဘူးเนาะ Facebook လည်းသုံးလို့မရဘူး။ဘာကြောင့်လဲဆိုတော့เนาะအမှန်တရားအရေးကြီးတာ။ KIA တို့ TNDA တို့เนาะ AA တို့ဒီကော်တူလေးတပ်ပဲဖြစ်ဖြစ်เนาะသူတို့ဖုံးသုံးလို့မရဘူး။ဖုံးကဘာသူပဲသုံးလို့ရတယ်ဆိုတော့เนาะအရေးကြီးတဲ့သူတတ်မှုဘာညာဒီလောက်ပဲသူတို့ကဖုံးကိုသုံးလို့ရတာ။အဲ့တော့အခုဒီမှာဘလို့ဖြစ်နေဆိုတော့ဗျာကာကိုအေးဝင်ကြီးရီမွန်ဆိုတဲ့ဘဲကြီးကတပြီတော့ဟိုသွားတီသွားရှောက်သွားနေတယ်ဒီသွားတဲ့ခါမှာသူဘလို့သွားလဲဆိုတော့ရိုးရိုးမသွားဘူးလေသူ့ဖုံးဖုံးဖွင့်ဖွင့်ကြောက်သူသွားနေတယ်အဲ့တော့သူ့ဖုန်းကိုကျွန်တော်တို့ online ဒီစုံတော့ဖွင့်ရနေပြီသူတို့ live တော့เนาะသူဘလို့ live လဲဆိုတော့ဒီမှာပြမယ်เนาะသူ့ရဲ့ဟို email address က mountain1 ကခင်ဗျားတို့ပြီးမှာပေါ့เนาะဥယျာဉ်မှာနာမည်ရေး mountain1 เนาะ mountain1@gmail.com တော့သူ့ follow ရှိတယ်သူ id ရှိတယ်နောက်ဆုံး update ကဘယ်နေ့လုပ်လဲ8/8/2024မှာသူကနေပြီးတော့เนาะ update လုပ်ကလာဖြစ်တယ်သူက Google Map ကိုလည်းဝင်တယ် Google Calendar ကိုလည်းသူဝင်တယ်။ဘာကြောင့်လဲဆိုတော့ Google Map မှာကသူအနေနဲ့ပဲနေရာ data ကို तू ကလိုက်ပြီးကြည့်မှာပေါ့လေဘယ်နေရာရှိတယ်ဆိုတော့ Google Calendar မှာလည်း तू ကဟိုအလုပ်တွေပါရင်ဆိုတော့ဒီဝင်ကြီးရသူယူတယ်ဆိုတော့အလုပ်တွေပါရင်လည်းပတ်သက်လို့ तू က Calendar လုပ်မှာပေါ့လေ။နော်။အဲ့တော့ဒီ Google Map တွေ Google Calendar တွေ तू ယူပြီးတော့ तू ယူတဲ့ဟာကိုနော်တွေးတဲ့ तू အနေနဲ့ Dropbox လည်း तू သုံးတယ် Dropbox ကတော့ तू အနေနဲ့ document တွေ online data ဖြစ်ပြီး Instagram သုံးတယ်အဲ့တော့အဲ့လားလေပတ်သက်လို့ကဘလို့တွေ့ရလဲဆိုတော့ဒီနေ့တော့သူမတင်ထားတဲ့ဟာတွေမှာဆိုရင်နော်18/8/2024အမေရိကန်စနစ်ကစစအရာနှစ်ကအရင်လာတယ်ပြီးတော့လာပြီးတော့မှရက်18/8/2024ဒီနေ့ပဲနော်ဒီနေ့ပဲကလည်းဟိုမနေ့မှာသူက visitor Google ကိုသူဝင်လိုက်တယ်နော် Google ကိုသူဝင်တယ်နောက်တစ်ခုကလည်းအဲ့18/8/2024မှာပဲသူ email address ကဘာလဲဝင်လဲဆိုရင်ဒီမှာ Google ကိုထပ်ဝင်တယ်เนาะဘာဝင်လဲဆိုတော့ service က Google Map ကိုဝင်တာ Google Map ကိုသူဝါယူဝင်တယ်เนาะနောက်တစ်ခုကလည်းအဲ့မှာလည်းအဲ့အချိန်မှာပဲเนาะသူဘာအောင်ဆောက်ဝင်လဲဆိုတော့ဒီ18/8/2024မှာပဲသူက Google မှာ service Google Calendar ကိုသူဝင်လိုက်တယ်เนาะနောက်တစ်ခုကလည်းအဲ့18/8/2024မှာပဲဒီနေ့တွင်ပဲเนาะဒီ service Google မှာဆက်ပြီးဝင်လိုက်တယ်အဲ့တော့သူကဘာဝင်လိုက်ဆိုတော့သူရှောက်သွားနေတယ်သွားရပြီသူကဘာဝင်လဲဆိုတော့သူဖုန်းကိုလိုက်ပြီးတော့ပဲเนาะ Google Calendar ကိုဝင်တယ် Google Map ကိုဝင်တယ်သူရှောက်ပြီးဝင်နေတာကြောက်မြင်တဲ့အတိုင်းပဲဒီမှာသူ email address က mountain1@gmail.com ဒီမှာရက်ကဒီမှာ2024/8/8เนาะ2024/8/8အခြေက10/17เนาะ10/17ဆိုတော့10:18မိနစ်ပေါ့အဲ့မှာ43ဆက်ကမှသူဝင်လိုက်တာဘယ်လိုဝင်လိုက်လဲဆိုရင်Google Map ကိုသူဝင်တယ်เนาะထို့အတူပဲเนาะ10:43အဲ့မှာလည်းသူဘာဝင်လဲဆိုရင်ဒီနေ့အတင်ပဲ Calendar ဝင်တယ်ထို့အတူပဲသူဘာဝင်လဲဆိုရင်เนาะ Google Archive ကိုဝင်လိုက်တယ် Archive ကိုဝင်လိုက်တယ်ဟောခင်ဗျားတည်တာဘုရားဒီကျွန်တော်ဒီ online ဆုံးတော့ဘွဲဆိုတာကစစ်ပြီးမြေပြေမှာရှိနေတာမဟုတ်ဘူးသူတို့ကနေပြီးတော့သူ့ကိုဟာကိုလိုက်လိုက်တာเนาะသူ email address ကိုလိုက်လိုက်တော့ဟာဒီဘဲကြီးဘဲမှာဘဲရှိတယ်ဆိုတော့ဘာဝင်တယ်ဆိုတာသိနေတာအဲ့ဒါတော့ပြည့်တယ်ဆိုတော့ကစကားစပက်ကကောင်းပြီးရတယ်ပဲကောင်းကောင်းသိတာပဲဒီဘဲဘဲမှာရှိတယ်ဆိုတာကိုသူ Google Map စဝင်တာလည်းအဲ့ဒါလိုက်တော့အဲ့ရှိတဲ့နေရာကနေပြီး coordinate ကနေပြီးတော့ဟိုကောင်ကလာပြီးဘုံကျဲမှာပေါ့နော်ရေဘုံဘဲသွားတဲ့နေရာလိုက်ဘုံကျဲတာဒါတွေဖြစ်ဖြစ်နေတာခင်ဗျားတို့သိထားဖို့ကအဲ့တော့ဒီကောင်ကြီးရပါလဲဆိုတော့ဒီနော် NUG MOD ဆိုပြီးသူရှောက်ပြီးတော့သွားနေမှာထင်တယ်ဟိုရှောက်ဒီသွားတဲ့နေရာတွေလိုက်ဟိုကလိုက်ဘုံကျဲမှာပဲဘုံကျဲတော့သေတော့သူသေတာမဟုတ်ဘူးလေအဲ့ဒါမြေမှာရှိတဲ့လူတွေရက်ရွာတွေသေတာပဲဘာကြောင့်လဲဆိုတော့ तू ကသတင်းမပေးဘူးလား तू လုတဲ့ပုံသားကလည်းတချို့တဏ္ဍာလုတို့ပဲဖြစ်နေတာနော်ဒီလောက်တော့မှ basic ဟိုကတော့မသိဘူးလား तू ကိုယ်တိုင်ခေါင်းဆောင်လား तू ကိုယ်တိုင်စီဦးစီးချုပ်လား तू ကိုယ်တိုင်တိုက်လား
哦，盖的时候吧，哎，肚子里啊，这老弟骗的嘛，都给他龙肉一样的龙啊，不是有啦，妈咪，喏，哎喽，他啊，叫那野鸡了，猎枪给对了，叫那表你了，把叫那时候，你别说跑过东路没呀，五八年出来个，那个在那表你啊，冇，哎，跑完来的好几，比如白晒的，问的问到目的，比如嘛，你啥干啥不干讲的呀，喏，比如啊，那你的家是哪边？是人他的那比如那那边路碰见了，对了，别别路的对了，对吧？我冇买炸个，你好啦，我冇买炸个，你那样子，你做面的嘛，冇话出多嘛，哎嘛，家那路的也好啊，冇接咯，哎嘛，对啦呗，喏，哎路的这边的，把要那说的，哎，有几下路的多多啦的，好路多的，地路多的，哎，比来看嘛，哎，你那的要碰见看的是吧？大家冇碰见看啦，地冇买碰啊，地龙椒啊，不如多啊，冇来收啦，我看嘛，冇地边来，怎么样，把不路改，然后改过一回，漏的了嘞，喏，地龙椒碰龙椒也嘛嘛，这老野鸡的你啊的，这老瓦皮的你啊，怎么样，有几没会动的？哎，那农民给俺来个，看人家好，刚刚还干的还来，给俺买多的是吧？农农农家的，然后估计老电商的哈，就老往来送那不呀？你那真的呗，都买农的是吧？电商了，喏，那下夜的嘛嘞，都农的哈的呀，你啥干啥不干着的，来嘛不？你看啦，没有来就农的嘛呗。哎那的把那农的多的那样的嘛，看啦，喏，你讲哎有几下路的摇摇摆摆，哎你啊碰见看是吧？那个表呢不？估计嘛老得地炒菜呢，别的啦。你讲啊把农的都没买碰到呢，看啦。冇买冇买啦，钱没有动呢，喏，这样你俩的 N U G 出来个滴咯，说话破又要破，你看钱没动你啦，看不要 N U G 啊，看不要咯，喏，过万三万过万四，看不要过万三万过万三个动嘛啦，把那钱没动呢，钱没啊，我们那黑路搞哪里，喏，哎那钱没动呢，那不要那股票买的都下稳呢，喏，稳比了嘛，哎嘛多嘞，你啊的，那你啊低价的都别稳呢，别多嘞嘛，股票买动哪里，哪里那不得了，谢谢你来来，别嘛都别嘛死的是吧，刚刚比的。喏，哎，落地也来比碰见嘛呗，哎，你来就老多啊，咪咪话起来努力，俺那边红也努力啦，喏，看下我下午比较哦，没多的话就多多的话就，喏，把东西看下野嘛罢了，好啦，库里面的人都库在哪的，你好啦，喏，满里的奶土王也两万的，喏，他看三月的有比较冷的地带啦，地带看嘛，白有地带所以。满的嘞 ，MDI、BDI 系列呢，我偏比较白啦，喏，哎，明显大烟土，哎呀，都阿怕啥嘞？那如果人买的话，我们录音的哈啦，把叫满的 BDI 个嘞，你哎，有些都来澳港办，伢都偏白给你啊，你哈啦，这个都爸爸都搞不住，都叫我们满的嘛系列，有些嘞，喏，什么都拿伢一呗。哎，你说多年没有多嘞，难多嘞，拿么嘞，你哈啦，这个都流行，把嘞说都，喏，哎嘛，低价不如五少的嘞，那 DNA 搞哪样 ？DNA 那都引起不？DIA 呢，你把它那个满的 BDI 搞到呢，你比如嘛，阿个侬困比较家嘛，对对不？阿侬冇好办呢，内土阿嘛把那边个阿边的路好阿怕那边的啦，信心没？喏，打些得做路段的帮助。第二路呢，你移民路呢，给啥的呗？比当然这条土卡样路呢，都慢慢来比小偏开的啦，喏，小比偏开的，这个慢慢在路搞到没带呢了，冇把都过来是啥了冇？也怎么样呢？小偏开的，哎，小偏开的嘛，都路里面下的公路嘛。你 online 送到我呀，到来到了嘛，叫 online 送到我呀，谁打的冇喏？哦，都咯咱们说，去的都咯八弄的嘞，好呗，就那话来几的啦，啊，哎婆呀，哎那都白多的，白晒问的是吧？刚刚别的嘛，股票嘛都问他的是吧？爸爸的，喏，那几个股票嘛都问他了，哦，啥比说股票嘛都问他了，哎，股票嘛个都问，都问的咯，都股票嘛问的，都白的呀，细的是吧？那边话刚刚别的，喏，哎那要么甭看那接看的呀了，然后看那都，哦，出的最差不就那标的了。现在的那边嘛，现在努力一点呀，喏，大家不都 GIA 都 DNA 都话时间差了，把这所以那边嘛，现在大我碰杯嘛，干工作，俺们的俺的没俺们当西路，就老百姓的公安大队把要改没，咱们公安大队家嘞就推出来都没有多，你嘞改嘛，大员们，你移民到了欧洲了，来偏轻简单嘞，这苦苦都来偏轻简单嘞，都小比较多嘞，多的蛤蟆所以，就老好那边龙江那都没弄干部，不老老蛤蟆那么队伍，喏，表嘞就边疆现在都来不看我。那不看都是漏的呀！哎，多的呀，都白多的呀！我啥干啥，刚刚比个龙啊，碰人家那路比碰见了，哎，那叫我们碰见看了，然后大家就老表情了。那都过啊，都，喏，地方嘛细的，你妈漏到哪里？喏，啊，够在哪的呀？喏，哦，不是够在哪的里了？比啥干啥咯？家乡看你那边，啥干啥个嘛？啊，空白的啦，哎，你路呀，啥干啥个？阿贝的啦，是的，要不当然也比了，滴噜噜也有啊，没说嘞，哎喽，保姆家的是搞表的单的，在哪里？喏，哎喽，你爸妈肉都买的呀，呼，啥个啥个，
တို့ရဲ့ passport စက်ပြီးကင်ရင်လည်း ID ရှိရင်လည်းဆိုရင် 2% နော်အဖွင့်ပေးရတယ်လေကျွန်တော်တို့လည်းဒါကကိုရင်းစားတယ်ပါကျွန်တော်လည်းနိုင်ငံခြားကို1990ခရီးကကျွန်တော်ထွက်ခဲ့တာအဲ့တော့ 10% ပေးရတယ် 10% ပေးရတာဘလို့ပေးရလဲဆိုတော့နိုင်ငံခြားကကျွန်တော်တို့ကတော့တကယ်အလုပ်ရလို့ပေါ့လေဒါဖီဂျီနိုင်ငံကကျွန်တော်လက်ချာလာခန့်နဲ့အလုပ်ခန့်စာရလို့ကျွန်တော်ကသွားတာအဲ့မှာခန့်စာမှာပါတဲ့ပတ်စံကိုမူတည်ပြီးတော့မှ 10% အခွန်ဆောင်အောင်မယ်ဆိုပြီးတတ်မှတ်ချက်လုပ်လိုက်တယ်အဲ့တော့ဒါပဲဘလို့ဖြစ်သွားတယ်ဆိုတော့နိုင်ငံခြားရောက်တဲ့ကာမှာအဲ့ဒီကျွန်တော်တို့ထင်တာကတော့ဒီတော့စာရေးပုံမှာရေးထားတဲ့ဒီလစာကဒါတကယ်လည်းရမယ်လို့ထင်တာဒါပေမဲ့တကယ်တကယ်ရအောင်မဟုတ်ဘူးနိုင်ငံခြားမှာ test ပေးရတယ်အခုပေးရခင်ဗျားတို့ဒေါ်လာ1000နဲ့ခန့်တယ်ပဲဆိုပါဆိုခင်ဗျားလက်ထဲကိုဒေါ်လာ1000မရဘူးเนาะခင်ဗျား test ပေးလိုက်ခင်ဗျားတို့ရတာ9000လောက်ပဲရရင်ရမယ်ဒါပဲเนาะခင်ဗျားတို့အကုန်လုံးကြည့်လိုက်ရင်နိုင်ငံခြားမှာ payset UM system တော့ရှိတယ်ဒီ Australia မှာ payset UM เนาะခင်ဗျားသားကပုံများလာရင်ခင်ဗျားက test ပေးရတာပုံများလာတာပဲခင်ဗျားကကိုစာရဲမှာရေးတာခင်ဗျားဒေါ်လာ3000ရပါလို့ဆိုလဲဆိုတော့ဒါပေမဲ့တကယ်ခင်ဗျားလက်သက်3000ရတာမဟုတ်ဘူးတူတက်ဟိုဖြတ်ဒီဖြတ်ဖြတ်နေခါရတဲ့ခါကျတော့ပိတ်ပြီးအောက်ခြေမှာလုတ်တဲ့အလုပ်သမားနဲ့ဒီထိတ်မှရှိတဲ့ဒီနော် manager တို့ professional တွေကတိတ်မဝါတော့ဘူးအဲ့လိုဖြစ်တာဒါပေမဲ့ကျွန်တော်အတွေ့အကြုံကဘာဖြစ်ခဲ့တော့ကျွန်တော်နိုင်ငံခြားထွက်သွားကနော်ပေးထားတဲ့လစာကနော်ခန့်စာမှာရေးတာဒါကိုရတဲ့လစာကမလိမ်တော့ဘူးနော်တချို့ကလျှော့ပြတာကျွန်တော်လည်းမပြတော့ဘူးနော်အယိုးတိုင်းပဲဒါပြလိုက်တော့အဲ့တော့10% 10%ပြီးတော့ဟိုမှာကျွန်တော်ကအခွန်ပေးရတာအခုကဘလို့ပေးရလဲဆိုတော့နော်နိုင်ငံခြားအစိုးရကိုလည်းအခွန်ပေးရတယ်ဒီဗမာအစိုးရကိုလည်း 10% 10% ပေးရနေရတယ်နိုင်ငံခြားအစိုးရပေးတဲ့တန်ဟိုဟာတော့သူတို့စီမှာတော့ test return ဆိုတာရှိတယ်အဲ့ဒါနဲ့ပြန်ပြီးကလေးလို့ရတယ်ဗမာအစိုးရကိုပေးလိုက်တဲ့ 10% ကတော့အလကားပေးသွားတာနော်အဲ့တော့စကားစတက်နေတဲ့ကာလမှာနိုင်ငံခြားကိုပေးထွက်တဲ့ဟာမျိုးလေးဟိုးရဆိုနိုင်ငံခြားပေးတော့မထွက်ဘူးစကားစစနော်အဲ့တော့ sorry အဲ့တော့စကားစကိုနဝတနာအဖာနော်နဝတဆက်တဲ့ကာလမှာနော်နိုင်ငံခြားပေးထွက်တာဟိုးရတော့ပေးလို့မထွက်ဘူးပေးထွက်တော့အဲ့ဒီ 10% ဆောင်တဲ့ဟာကိုတန်ယုံကိုဆောင်နေရတယ်ဆောင်မှတန်ယုံကနေပြီး passport ပေးတာ passport renewal လုပ်ပေးတာဒီ passport renewal လုပ်ရတာဒီတိုင်းလုပ်လို့မရဘူးနိုင်ငံခြားရောက်တဲ့လူကအခွန်ဆောင်ရတယ်မဆောင်ရင် passport မပေးဘူးမပေးရင်ကျွန်တော်ဘလို့သွားလို့မယ်ဘလို့မရချင်လို့မရဘူးနိုင်ငံခြားမှာ visa တို့ဘာလို့တက်တန်းတွုံးမယ်နေခွင့်ပါမယ်တက်တန်းတွုံးမှာ passport တောင်းတာပဲ ID တောင်းတာပဲကြာအဲ့ဒီ ID မရှိမဲ့ခင်ဗျဘာမှလုပ်လို့မရဘူးကြာနေဘာဘာကြီးပြန်ရင်ပြန်ဒါပဲဘာဘာကြီးပြန်တော့လည်းပဲနိုင်ငံကြားကနေပြီးတော့အခွန်မဆောင်ပဲပြလာဆိုလေးစင်းမှာပတ်ဆိုတန်းတင်းလာတန်းတင်းနောက်တော့ကပြန်ထွက်လို့ရပြထွက်လို့မရတော့ဘူးအမတန်ကိုအရေးရှိတာဘာကြောက်မင်းမပေးတာလဲဘာလဲအများကြီးနော်သိပြီးအရေးရှိတာနိုင်ငံကြားကနေဘာမှပြန်ဖို့ကကျွန်တော်တို့ကဆိုခွင့်စာယူယူရတယ်ခွင့်စာရဲ့အခွန်ဆောင်ထားတဲ့ဟာရဲ့ဒါတွေအကုန်လုံးပြမှဒါတော့မှနော်သူတို့စီမှာကတတ်မှတ်ရအချိန်ရှိတယ်လေးပါလာမှုပေးနေတဲ့လေးပါတဲ့ကြော်ရင်တပါချောက်ဖွန်ပြလုတ်ခိုင်းတယ်နော်အကုန်လုံးပြတက်စိစင်းရအဲ့ဒါတွေအကုန်လုံးလုတ်ခိုင်းတာဒါတွေအကုန်လုံးတော့ခက်ခက်ခဲခဲနဲ့နိုင်ငံသားမှရှိတယ်ဘာမှအလုပ်တော့မရရက်တည်နေရတာဒါကိုနားမလဲကြဘူးเนาะအခုမှထိုင်းမှရှိတယ်ဘာမှအလုပ်အပါဒီ passport ကန်ရတယ်ဆိုတာ ID ကန်ရတယ်ဆိုတာလည်းပဲဒီလိုခက်ခဲတွေရက်တည်နေရတာအဲ့တော့ဒီလိုလူတွေအနေနဲ့ရတယ်ဒီနိုင်ငံသားမှရှိတဲ့လူတွေထိုင်းလို့နိုင်ငံသားမှရောက်တဲ့လူတွေကဒီတော်လာရင်တည်းအလူတွေသူတို့ကအများဆုံးထည့်နေရပဲအဲ့တော့ NUG မှရှိတဲ့လူတွေကတော့ဒီနိုင်ငံသားမှရှိတဲ့လူတွေရဲ့အခွန်တွေပေးတာတွေကိုတော့သူတို့ကနေပြီးတော့เนาะမြိတ်မြိတ်ကြီးထိုင်စားပြီးတော့မှနော်နောက်တော့သူကဘာပြောလဲဒီအခွန်ပေးတဲ့ကောင်ကြီးကစကားစကိုအခွန်ပေးနေတာနော်စကားစကိုအခွန်ပေးတော့စကားစတက်တန်းရှီအောင်တက်ဆိုးရှီအောင်လုပ်နေတာရောက်လို့ဒီကောင်တွေကိုလည်းစကားစအရေးယူမယ်ဆိုအဲ့ဒီစောက်သုံးမကြတဲ့စကားပြောနေတာဒီနော်အဲ့ဒီစောက်သုံးမကြတဲ့ပြောတယ်ဒီနိုင်ငံရေးသမားတွေနိုင်ငံရေးရောင်ရောင်သမားတွေနိုင်ငံရေးစားပါးတွေခင်ဗျားတို့ပြီးထားဖို့ကဘာလဲဆိုတော့ကြောက်နေနဲ့ရှက်တတ်လို့နေတော့ကောင်းနေမယ်နော်နည်းနောက်တိတ်ထားလိုက်နော်ဘာကြောင့်လဲခင်ဗျားတို့လုပ်နေတဲ့ပုံစံကတော်လိုင်းရေးကိုအောင်မြောင်နဲ့လုပ်နေတာမဟုတ်ဘူးတကယ်တကယ်ပြည်သူတွေကရက်တည်နေတာမဟုတ်ဘူးခင်ဗျားတို့ဗမာအလို့ပိုက်တွေရက်တည်နေတာလည်းမဟုတ်ဘူးခင်ဗျားတို့ရဲ့နိုင်ငံရေးကိုကျိုးစီဝါကိုကျိုးရဲ့နေရာရကျင်မှုအတွက်ရောက်ချနေနေတာနော်ခင်ဗျားတို့လည်းအပြောဆိုဆင်ခြင်ကောင်းမယ်နော်အပြောဆိုဆင်ခြင်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကနားလေတော့လိုရင်လည်းရနော်အစိုးရကပြည်သူကိုနားလေရမယ်ပြည်တွေခံစားမှုနားလေရမယ်ဒီလိုနားလေပြီးပြည်သူအတွက်လုံဆောင်ပေးရမယ်ခင်ဗျားကနေပြီးတော့ခင်ဗျားတို့ကအခုမှအစိုးရတွေမဖြစ်သေးဘူးအစိုးရဖြစ်ချင်းရောင်ဆောင်လေးပဲရှိသေးတယ်နော်ဘာလို့ရမလဲຢာလို့ရမလဲဒီလိုအသုံးမကျတာခင်ဗျားတို့ကနော်ဥနော်ဒီဒါရှင်တွေကခင်ဗျားကိုလာနေတာဒါရှင်တွေရောက် depression တွေကခင်ဗျားကိုလာနေဖိနှိပ်တာတွေကလာနေတာအဲ့လိုဖိနှိပ်လာတဲ့ပုံစံမျိုးတွေရောက်တော့ကျွန်တော်တို့ဒီလိုအချိုးတော့ရောက်လာမှမဟုတ်ねကျွန်တော်တို့အနေနဲ့ရတယ်ပဲအာနာရှင်ကိုကျွန်တော်တို့တော်လှန်နေတာစစ်တပ်ကိုကျွန်တော်တို့တော်လှန်နေတာစစ်တပ်ကအာနာရှင်ဆန်တယ်ဟုတ်လားတသွေးသတ္တမိုင်းပေးတယ်ဟုတ်ပြီမင်းရမယ်သူရဲတာမင်းလာပြငါလှန်ပဲပြအောင်မကြီးပါမင်းပါကောင်းလေငါလည်းပါကောင်းလေဒါပဲလေဟုတ်လားကျွန်တော်က
没啊，没得，没啥，没拉肉没呢，哦，没得那些啦，好啦，熬嘞那些没得差没拉呗，哎喽，没弄你那把来说，你弄好个好个比如哦，拉比如嘛，哦，皮那点下面你看肉没呢，比如拿来啦就好录音嘞，比如拿来啦录音，比如个看啥物哦，高级啥啦我要录音嘞，可别说人家一到妈的你那爸妈给我来教的那录的，好不？哦，好要比要的酷酷说个要的话，然后这个录录哎录录也好。啊，就是话老上外在包那边老的老老，看到了飘文看表的个路路刚到，你看到老来了，哦，这个我跟人家话谢啦谢啊拉没，对面看啥啦的，我跟人家话谢啊的拉没，要的拉不啊吧？就是你那边嘛，多来比来看，那边嘛就给咱多来带外文的，对看那路的，前面包带困下的路啊，到了哪里没呀？哦，这个那边嘛，对看你带个路的，这个然后老在路的那里啊，前面包带困，前包带困下的，困下的路啊，到了哪里没？哦。不能留在不嘞，偏心的留在嘛。对面留在，比如留在大的嘛，比如比较干一个家长表，比较干嘞，一路留在还在。看见了，因县里路嘛在留在留开一边，喏，县里路嘛在路路高头，把这在哪里留不住嘛，留不住嘛。山那边会五八的留在好，喏，山那边留在北岸边的，大的嘛看见了嘛，目的比如说，大的留六八的八的，伢说个南岸一包的是人家表的，比如路苗的也来呗，喏，那小路单边都看不啦的。啊，苦家连没有到来一家啦嘛嘞呗，地老崩单庙的就老老大庙的。哎喽，哎，尤其说嘞，破有破事嘞，好把柄喏。寂寞路，寂寞路啊，到达，比如路到过子来么路，比如啊，越高路就多喏。你哎，尤其嘛，阿妈，那都亚都有嘞，他话多哩，咱们周围是话说路高庙的，电车南路高庙的喏，北亚港的嘞喏，比如说话北亚港的。都话都是要慢的，你看慢的，然后当然一把啦慢的，那边都话比如越南啊冇的，比如越南啊冇的，这边都话你比越南，比如这边啊，比如说话路路啊，这边不要乱的，哪里呗，好啦，那一定咱冇说话都厉害嘛，个的乱来路的，都话都可能冇一个，是不是啊？个可能都可能冇一点的呗，有可能掉眼的都做啦呗，喏，好比的呢，个拽的，比的拽的，哪边个哪他呢？那个结果啊，你好啦。爸爸讲路啦不，你路下苗的呀嘛，就是当然嘛，比如说话你呀嘛，弯一枪偏心的呀，有比了嘛？比如我讲，假如话，假如你呀，国家国家你呢不讲苗的，喏，啊，我讲假如爸爸比嘛细的，人家家嘛细的，猪八千，路路子嘛的白的，比如的大的，我讲假如话，哦，那个没办法说赢，比如路的是呀，讲假如苗大瘦啦，都要压他的下的公路，哎，讲假如变肥，哪呗，喏。像阿爸的哎，有几下路的公路啊？泰马西的路的，那不啥么有啦？有啦呗。新加坡马西的路的么有啦？有啦呗。高丽亚马西的路的不啥么有啦呗？喏，吉巴马西的路的不啥么有啦呗？看伢路有龙啊，苗龙索路啊，都比较好的，比了嘛。那都把你沙嘎沙沟龙路街，但猪八山边的路的八七八的路啊，看伢路龙的那不能啊，那么好大的边的啦。八家路啊，叫老古来那古金啥的，八家路叫老古来那个亚马都 OK 了，喏，那个嘛个唱歌歌在家叫 OK 了，那个亚马去的不嘛的也不。看啥目的，爸妈路不妈的，看啥目的，公路就到哪来目去的，对大家就到表里了。看下路你那样了，把路开的，喏。看下路你那个家咋个看下路路铺的，那个家嘛看下路路路铺的了，大呗。人那个家嘛跟你那啥路不方便的地，地一路过给路铺了，百度嘛给我们路铺，喏。你过的哎，有几嘛去的，好忘记，地忘记在路的，百度嘛那个家嘛路路铺的，没铺。那个家嘛看下地差不管，那个家伙个边家路边多的对就。南岸家务啊，是因为多的嘞，对酒。南岸家长嘞，多比了啊，和给啥的给多的对酒呢？南岸家长是嘛，路多路的对酒，看嘛多，那地上嘛多。给他边家多人多的对酒，南岸家长嘞，哦，说啊，爸妈说啊，说了南岸家务过着嘞，多的对酒呢。南岸家长是嘛，啊，楼家啥，那啊，楼下大的内困压迫的，提了楼下的对酒，看嘛多。要看我们读的下过，叫我们读人，没读的都看到我们没，读的都看到我们没。要到有奖无奖路，比如嘛，刚才我平刚接的这个，还要标不呢？要多难呀？看到我带大的毛，带的都要带标，带的都要么标。或者你也叫那路，喏，是因为路的，喏，你高头里打都挖路，不能干这个嘞，就拉来去的。哎，他妈说高头里打嘛算，哎嘛带的路算打，今下这边马斯拉奥纳达。带文文的啦，喏、哦，就罗你那呀，这拍马来带文文呀，这拍马来啥人呀啦？带文文的起码啥么子难物，叫哪里啊？东里老老别啦，就罗你那，喏、哦，飞虎的东龙没有，旁边米大叔的安尼起码出路，
碰了动都没有，第一次为变下，第二次为没落了都拿得家了。哎，老这个带的路边边嘛，现在路的地，南国嘛，阿山亚山太比较嘛，给阿人都不没有。叫那南国带的是吧？叫那奥斯维亚万里啦，你看来叫那走路呀，叫那我到南国也到夜边嘛，那叫是去了跑步，喏。哎，夜边嘛是没去的，叫没去路呗，叫那里啦呗，把叫嘞。古巴路北南的，路北南那古路北的，那边边，这个这个夜边嘛是的路啊，这个路的崩山路比。快靠近了吧？我这个路的路的，我平阳街的下面的叫做路都没有。要看要哪里差不啊？把来说，第一面嘛，路都没的，第一，干嘛人家人家硬下去的？哦，像那路啊，把单比把片的，人家当然比我的村，第一个我到 CDM 路路，哦，没路的对个，都话别别以为，你都少我们家的家有路的透不来呢？哦，像那单比啊，他妈你在我干毛的也叫我们提醒，哦。他妈的，人奥马干毛的也扒起来，有的嘛，现在路的公路啊，没有把布抓的，该包浆的嘞，都抓到大亚来收皮。他妈的，阿那亚哦，有嘛现在路的公路，多新啊，雷通、雷新通啊的嘞，哎妈，公路啊，摇下的皮皮，对来大概干毛的也嘛，路啊，每年的几皮对嘞，个人皮皮哪里？哎，你他妈的不老家家看的嘞，哦，那你多年来都来丢大呗的，啊，叫老大米哦来，他妈落地路，老大米撇的还比较老么的嘞。慢慢的，他们啊，你呢？拿 CDN 录开的，慢的 CDN 的带过来问开的。哎喽，他们啊，拿你那看开的，你那看不？哎，那呢，目的比较嘞。他们啊，亚丁亚太的，就是话，乌扎贝丁、乌扎贝泰的好，他们啊，亚美多少来呗？比如啊 ，CDN 没录录，所以都我该躺下，都我该那个打扰，给他录录没有的。特别亚路我多不也行？拿 CDN 录开录啊，到西亚多啊，多啊嘛，我晓得不啦？没录的录啊到。路在路也孬啵，比如我讲了路啊，都无差没的，好啦，他妈的叫我单比啊，就亚米地少路也嘛啵，单比偏比了嘛，好路那个地路那个个的，好路个路了，单没有跟他路路没有，跟他路在崩山，把这单比偏在崩山的，到那又跟他路啊，刚的路路路比了呗，到那又么家家好像路在崩山，我阿伯，喏，比爸爸死的爸爸路他妈的，猪八戒背的路他妈的，喏。啊，考上了不是马的个，啊，马路面上不是好多的啊，看下路不白，淘宝木没钱，不都难嘞？那是到哪一站的呗？淘宝木没钱，没，大把在说看下路啊，哦，各边路都路路的，干嘞？啥个啥？看下什么路的啊？路路呗，哪里看下比啥不路的？就那这边表达的，把要就那我不让下了，木的就那右边啊，把电路就那没看见了，好了，哦，木的就那木的在边表达的，啊，看下路比啥我把在说。第一天嘛，他们都爸妈平常节是干的表不呢？哦，平常节是干的表不呢？西里啊，老在六月皮，没老在六月皮，打爸妈哪样打呗？好了，我等于我比如周家背的六里啊，这没有往里打，咱乌布里亚多没？乌布里亚没多嘛？哦，乌布里亚把路开嘞，这小路开了，这烂路开的啦？哦，周家背开的啦，打乌布里亚没多没？乌布里亚交不着，爸妈留下交我们修，都这小路的，这烂路的没掏。木是谁？喏，太监呢？别讲啊，都误不得那边多啊！没，爸妈地的那边路该别在那边路都没有。喏，跟他地家话，误不得呢？西干那边多啊！没，误不得西干那边多啊！没，这个这个多来嘛？你那看那路的地，都说你那看木呢？太监像像你说，人家说喏，我青面木跟他压没压的呢？多少那边喏？我一枪来的路的压着。都没得啥呢，那嘛不好了不啦？亚鲁多在西边批了不啦？好啦，嘛嘛在其他的嘛，不老不在亚鲁多边做，西边路在路啊，沿路啊不？那么后边路啊，那那我们的，那不哩？那么在亚嘛不？喏，那么后边在地下西边没得屋子住，干那个路能批屋里好了吧？把那叫老单位的那样把那说，喏，多难比我这个没单位的啥不啊？伢一路里那边，那里伢欧阳老婆路的，他路边那个亚嘛西的，喏，地路地啊，可能不要在路里啊嘞，地沙嘎沙，加一路七路来背的，我屋没路也啥路背的，把叫嘞。他们说哎有几个人我啊喏叫他表演不得那当时是人多他们说哎的话叫他比了吧这时候当然比嘛了没有喏加拿大把叫他的把手里在哪里干的喏要了啦喏把叫他说叫他对就啊那他们说的阿那对目嘛我说要嘛拉比交代拉的交哪里拉比人家一对啊的喏那他们说的懂啊比了比哦喏这批批人要完了没拉家了把叫没拉的都是把手里在哪都工作嘛工作嘛，那时候在咱们亚马逊都不拉也加多，哎，罗里里，亚马逊叫侬话来过嘛？那他们生的家就侬表开的，把讲表来说，第一，哎，有几年呢？把所有的路透露要 ，ID 露露要，但如果变的，然后表来表了，
要是玩个罗塞啦你看哎呦几百个你后面要讲的耶稣啊那就喏要是八路路来八路八哎呦几百路的要八路扩腰的哈边路的八路扩腰的哈边路路的喏八腰的人家都没死过票那么路来无喏人家都一撇的人家都被嘎巴面的没撇来无如果他快靠比较不好的你让你都可以的大家不能人家都没死了就是爸爸路路没有哎喽爸爸路都马里你那样说第一次嘛，沙卡沙切路加路的后料，莫不沙卡沙套盘路的木料，莫不，喏，这路 ID 路的，反正呢，人家讲嘛，内困也不，我爸没也不啊 ，ID 路 ，ID 也对，嘛，另外路路的啊，他都包括要哪里啊？他嘛，肯定路哪么的偏的，像爸妈人家以为路么的呢？喏，那么嘞，来来路线没有，这个肯定是讲要表面水，心情哦，喏，哪里可能路不路的哩？哎，咱们俺如果把皮的伢皮，看看路上的布标平安街，比如说都会抓我们的，喏。要招来一年的伢子，都会家的路也不留人，下季的也不留人。比如哪里没，比如的野地，比如的嘛那个路的路的个路路阿的，比如路的乌沙木的，就那话地上阿嘛皮的，招来皮的看嘛的，阿个话乌布的在那皮伢的，喏，乌布的呢，没小干没的，那啥起的崩山牛的。村里呢，崩山庙里，大庙里，然后落坡么落。你一说说嘛，你问了太白皮皮，马沙拉了太，扫毛青牛，那瓦达那阿帕了太，虎淡水，喏青牛，虎该没有来了太嘛。首先办的出门股，罗拉的被伢伊都给了。安尼的巴黎文么路噶的，都不要安尼的巴黎文么路，各路的所有路都不要都噶被了的。就那对种表外喏，喏，芒果要给他地了，然后地接嘛地嘛不要了。南个呀 ，KNU 保姆的，因为话，当然有文笔多了，当然有文笔的，笔笔了，虽然我，我中央的笔话了，老强的笔话了，笔多比，喏，都哎呦，你文也打的呀，来带着哎呦，是啊，啊，打电话的哟，那个多不，哎他妈，比伢也打过了嘛，都假话了，喏，哎，南个呀，哎，南个呀，哎，多了，比你文来太麻烦。哎，芒果也打的要死的，烧阿家奥是吧？喏，然后叫了我几天安全顶开了，他们说现在阿的现在晓得话几天安全，几天稳困，哎，话几天稳困皮下的，哎嘛都打拉得的，拉得了叫侬顶别了奥的，喏，他妈搞的，咱们几天别稳稳，把叫呢都不要芒果要骗的了，都打我，然后哎隔离了不要挖了我们的，喏，哎，现在都弄完了都三大家了，都也别了不要挖了我们的，喏，今天有的不要那么地了啦。那首先办的这边弄好的，别把那啊配楼盖的哈对，但是楼没有楼盖，但米大树弄过，爸妈喏，人家有楼楼没要，困一点没要，啊个老母被锁开哪里？一路被锁开的哈的里，配那的是安那些说话来他妈，这小龙撇开的，哪里我跟他说 democracy 说话来他妈，哪里我跟他说你比如喏，配什么路的，喏，对的，楼顶楼台的屋不得待没？如果没如果他在波比到嘛他说他们有说些 punishment 他没有过没有过的也记得他叫我来说叫我带你的他老弟看啥给他目的然后带他就没有的把妈叫我看啥目的啊叫我送在前面第三个是表挖比的钱嘛他的功能够拍线比到呗比如对这个就上面说呀比如也都在目的上面边面说呀比如也比如哪来的收呀？比如哎，你那看目的，我对的是吧？自家没标牌的，自家呗，刚标那比如，楼下那楼的下面没批破对，业绩的。然后比如嘞，高中啊那边，你这嘛到那利息也没，哦，到那利息也没，套住啊，交路都路八路路的，你到那一个，推开要楼你的标的收了，标的过来，万一我们要打击看到我们的，说的讲过。底下就我点下来呢，你工作吧，结束点嘛，是吧？